Turozin Yogi Pangukumia, Damadana Lopodu, Sierra Joya, Rindo Bibi Pipati, Tiago Nagu, Naja, Tinu Naja, and Tway, Ogata, Rodupi, Nina Judi Lapi, Kurota, Guruzu Kumia. Yeah.
Buddha. Dibuddha. Nanta Pane Syambami. Nanta Pane Syambami. Amin dia. Amin dia. Amin ma. Amin ma. Nida Syambami. Nida Syambami. Nida Buddha. Nida Buddha. Supaga. Supaga. Kamu zani bami. Yeah.
ဖြစ်ပြောင်းနေတယ်ဖြစ်
ေပြမေစာသဘောကိုညာနေရှုပြတာဝိပဒနာတော့အမရှုရင်နဲ့စာတတ်ပြီလားဒါကြတဲ့စာတတ်ပြီလားအမေစာချင်းကြောင့်ပြလို့ဒီလာရီတို့မယ်အမာရီတို့တို့မယ်ဝိပဒနာတို့မယ်ဒါကြတော့မကြည့်ဘူးလုပ်ရင်နာညာခန္ဓာဝင်ဧကံထာယမေယရဏတာဝန်ထာနေမတာပညာစရေယရဏရဲ့တာဝန်ကကြည်မာဖြစ်ပါလေ။အစီပညာယရဏလူရတောရတိပညာမရှိအတိကင်ကွာယရဏရှိလာတော်မှာရှောင်းရတိပညာမရှိရင်ယရဏမပြောနဲ့ယထာရတော်နာပါမယ်။ကမ္မအိချပါသွားမယ်ယန္နာပဲဖြစ်သွားမယ်ဘုရားယန္နာမယ်ပစ္စည်းယန္နာမယ်ခန္ဓာကြီးယန္နာမယ်ရှိတဲ့အရှိတဲ့အားလုံးဟာယန္နာတွေပဲဖြစ်မယ်ပညာမရှိအတိကင်းကွာယထာနာရှိတာတော်မှရှုံးရသည်မရှိသေးတာမပြောနဲ့အောင်လို့ရှိနေတဲ့အရာတောင်းမရတာနာဖြစ်ပြီးတော့ရှောင်းမှာဇာတိမှာကျမကြီးတော်အောင်နဲ့လမ်းမေရအမိုက်ပေါ်တစ်ခုတွေ့လို့သူကရက်တယ်ချက်တော်နဲ့ရက်တယ်သူရဲ့ချက်ကအမိုက်ပေါ်တွေကထွက်လာတဲ့ပဲစီတို့မောင်ပိုင်တို့စကွဲပေါ်ကောင်းတော့အဲ့လာလေးစားဖို့တော့တို့တို့စားစားရက်တယ်လက်ပေါင်းလေးအပ်ထလာတော့တိမ်ပေါင်းများတော့တန်တယ်ပါရမီအတလုံးထလာဘယ်လိုရောက်နေမှန်းသိဘူးပါရမီတလုံးထလာတော့ကျမကြီးကခြေတော်နဲ့ရက်မိသွားတယ်နင်းမိကံမိသွားတယ်ဘာပါလိမ့်လို့ရှိတယ်ပါရမီအဖြစ်နေတယ်ဒါပေမဲ့ပါရမီအမှန်မသိပါရမီအမှန်မသိတော့တံဖို့ကိုလည်းမသိဝန်စာကြီးအရလည်းနားမလဲစိတ်တောင်ဆိုးပါရတယ်မဟာဒီအမိုက်ပေါ်ရတာကပဲစီတော့မောပိုင်တော့စခွဲတော့ပိုးကောင်တော့အဲ့ဒါကြီးထွက်လာရင်စားမလို့တို့ရစားတာမရတာအမေပေါ်နေရထွက်လာတော့အတုံးကြရင်ကြောက်ခဲကြီးထွက်လာတယ်။ရှုပ်တဲ့ကြောက်ခဲဆက်စိတ်ပြုတော့ပါရမီအလုံးကြီးအောင်နဲ့ကန်ထုတ်ကြလိုက်တယ်။သူကခြေတော်နဲ့ကန်ထုတ်လိုက်တာနဲ့ပါရမီမှာတံပေါ်ရောမသွားပါဘူး။ပါရမီကိုပါရမီမှာမတည်ရတာ။ကျမကြီးရဲ့အာမှုနာမှုဉာဏ်ပြင်းမှုတပ်ပြပါလေ။အဲ့ဒီဗမာကောင်ရောဟိုးဟိုနာမကစားနေတဲ့ခရီးတယောက်မြန်သွားတော့ဟာတောက်ခဲလေးရလာတယ်တောက်ခဲလေးရလာတယ်တောက်ခဲတော့ပဲနားတယ်ကောင်းပြီပြီတော့သူတယောက်တည်းကစားနေတယ်ဗျလိမ့်ပြီးတော့ဗမာကောင်နဲ့ကစားနေတော့အဲ့နာနန်းချောင်းတော့လေလူကြီးတယောက်ကမြန်တော့ဟာဒီခရီးကစားနေတာပါရမီအားပဲတင်ပေါင်းများတော့တန်တယ်ပါရမီအားပဲလူကြီးကကလေးဝန်ညာတယ်ဗျအမှန်တကယ်ပြောဖို့ဗျာဒါလေးဘာလို့ကြောက်ခဲဖို့အဘကတကယ်ညောင်းမလားကွယ်ကလေးကလည်းကြောက်ခဲတယ်လို့တကယ်ညဆိုတော့ပြီးရောက်တာပေါ့ဗျာရောက်နေတယ်ကလေးရပါစံကြရရလူကြီးရလက်ညာပြောယူသွားလာပါရမီအားလုံးတူယူသွားတယ်ကလေးရပါစံကြရရကိုအင်းပြီးပြီးတော့မိဘရှိသွားကြောနေရသေးတယ်ဗျဒီပြေတော့မဲမဲလို့ဝန်မှာကြောက်ခဲတယ်လို့ရောင်းတာတစ်ချက်ရခဲ့တယ်မိဘရရလည်းပဲကြောက်ခဲမှလည်းမသိမြင်ရတယ်မဟုတ်တော့ပဲတည်မလား
မ္မအတိုင်းမတိကြတော့အဖို့တောင်အောင်မတုံးတဲ့ကြောက်ပါဘူးရဲ့ဟောမဆိုင်တဲ့လူဟာသာညာပြီးတော့ယူသွားပါလေရဲ့အဲ့ဒါမျိုးတော့ပါပဲရဲ့ဘောဟာမှလည်းပဲအဖို့တောင်ယရနာကြီးတရားယရနာကြီးโอ้ญาณมณีสุดาพุทธัสสะนะกะวะมาท่องอาซองไตปิธรรมยรณามะบะลองโลจินเตตะนะเอไรสาวะนิยิเทมะธรรมยรณานี่ไหนอยู่รอยะเดสีวะยิเทมะธรรมยรณานี่ไหนอยู่รอยะเดนิสิณโนมานี่เทมะธรรมยรณานี่ไหนอยู่รอยะဒါမဲ့ဘုရားယရနာမမတိတော့ဝန္တာစီယာအာတ္တစီယာတို့မြင်အောင်မကြည့်တတ်ပဲဖြစ်နေတာပါလေ။ဒါရထကအာရဏတိကတထေသနဲ့တထေသမီးနှစ်ယောက်ပဲရှာနေတိဘောလုံးအားကြီးလို့ညမလူတော်ကိုကျွေးပေါ်မကျွေးထီလို့ခေါ်လိုက်ပါလို့ကိုယ်ကြောရမိပါမလဲပဲရှာနေပစ္စည်းတရားအလုံးပေါ်အလုံးပေါ်တော့မကုန်ဆဲမကုန်ဒါတရားထဲမိုက်ပြတိမိပါမလဲပစ္စည်းတရားအလုံးပေါ်ပဲရှာနေရအလုံးပေါ်စာမကုန်တော့မကုန်အမိရတရားထဲမိပါရရပြောတယ်ဘာသာပညာတင်တာပဆံရှာဖို့ပစ္စည်းရှာဖို့တင်တာကွယ်မတော်မှာပဆံပစ္စည်းရှာဖို့မလိုတော့ဘူးပဲမာသတ္တဘာမှမလိုပဲထိုင်စားမကုန်မကုန်မကုန်ပစ္စည်းတွေတော့ပေါများတယ်ပဆံတွေတော့ပေါများတယ်ပဲဒါကြောင့်ပညာတင်နေပါရင်တော့သာယာပင်မပါတယ်တော့ပညာကိုပညာတင်တာပစ္စည်းရှာဖို့တင်တယ်လို့တော့ထင်နေကြတာ哦ရဲ့မခွဲနေတာလည်းပါမှာပေါ့ပညာတင်ညမပြေတော့ဘာမှမတတ်ပါဘူးရဲ့မကြွတီးမိပါလည်းထိတိုင်းပဲမတမီမာရုမပစ္စည်းနဲ့ပစ္စည်းရာမာသမီတဆက်ဘာမှမလုပ်ဘဲထိုင်စားမကုန်မကုန်မကုန်အမိရတယောက်တည်းပစ္စည်းရအများကြီးပညာတဲ့နာပစ္စည်းအတွက်တန်တာပဲပစ္စည်းရတော့မရှာဖို့မလိုတော့ဘူးပဲအကုန်ပြည့်စုံနေပြီသားဒါကြောင့်ပြမခံပြီးပညာတဲ့ပြန်လို့တမီးရတော့ခန္ဓာနဲ့လည်းပါမှာပေါ့မကြည့်တည်းလည်းပါမှာမတက်ပါမှာမတက်အဲ့ဒီဘာရီယာထေသနဲ့တထေသမီးကိုလက်ထပ်ပြီးနေရာချပေးရမိဘကသတ်တော်မိဘအယိတ်ကလေးနဲ့နေနိုင်သေးတယ်ဗျမိဘရဲ့အမွေမိဘဒီမရှိတဲ့နောက်ပိုင်းကျတော့အမွေရဲ့သူ့ကိုအကုန်ရတယ်ဗျအမွေရဲ့အဲ့ဒါဒီမကပါဘူးဗျာအတိတ်ကုဒ္ဒကမှာအမွေပြည့်လိုက်တာကကိုယ်ကဘောအချိန်ကြီးပြအားတော်ရန်ရဟန္တာဖြစ်နိုင်သည်ဆိုတဲ့အမွေလည်းပါတယ်။မတ်ပဲတဲ့အချိန်ကြီးပြအားတော်နိုင်ရင်အနာဂတ်ဖြစ်နိုင်သည်ဆိုတဲ့အမွေလည်းပါတယ်။ဒါနဲ့တရားဒီမှာမနာရ။ရှားဒီမှာမတည်ရတော့ညာဘုပ္ပေနံရဲ့အမတိရာလောဘမရှိကြဘဝအတိလည်းလုံးဝမရှိကြသူတို့အကြောင်းကိုပဝန်ခြင်းအပြည့်ရတော့ဒီလိုတရားလကားဒီပါပဲဆံတာပေါ်လာပါမမတက်ပါမမတက်တို့လည်းလည်းညာလည်းလည်းလေးပဲလေညာညာရဟောယူတရားယူပစ္စည်းဇာတိဇာကုန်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 ပါအဲ့ဒီတဲ့ကိုကြဘောအပေါင်းတဲ့မာပြေအယတမဖြစ်သွားတယ်။ဟောထုံလိုက်တာထုံလိုက်တာတောက်လိုက်တာမိုးလိုက်တာ။နောက်ဆုံးက
ြတော့ဇနီးရလည်းဘာမှမတတ်တော့ခမောင်းမှမထိန်နိုင်ရှိသမျှအကုန်ပြောင်းလို့လာရအမေရတဲ့အိမ်နှလုံးပေါင်ပြီးကိုကျွယ်ဘောဆက်တောက်တယ်ဖြုံနေပြနောက်တော့အေဘောကလူရသူတို့အတော့ချမ်းမှတည်တော့ကေဘာကမြားဘာကမြားဝေဘောဆင်းရပါတော့ကေကေစုစူရီတော့ပြေကြပါလားကိုကျွယ်ဘောအတွက်ကုသိုလ်ကလေးတော့မကြတဲ့အတွက်ခွတ်စုပ်ကလေးတလုံးပါရမတိမျိုးကြီးအားချဲ့ကြည့်အင်းနဲ့ရှောက်ပြီးအင်းနဲ့လိုက်တာတောင်စားတောင်စားလို့တဏီရောပြန်မရှိတော့အလကားဖြစ်ကောင်းမင်းတေကကံမဖြစ်တဲ့အမွေလည်းရှိမတတ်နိုင်မိဘကပြည်တဲ့ပစ္စည်းအမွေလည်းရှိပါမှမတူနောက်ဆုံးတောင်စားရဖြစ်ကောင်းရဲ့နှမျောရည်ရည်တည်းအတိပညာမရှိတော့အတတ်ပညာလေးနဲ့ဖွင့်မပြီးတော့အတိပညာမရှိတော့ရှိတာလေရတာနာလေးကုန်ဖြစ်ကောင်းရဲ့ပညာမရှိအတိကင်ပါရတာနာရှိတာတော့မရှုံးရသည်မရှုံးရအောင်ပညာရောပြောင်းစီရမည်လူပညာဉာဏ်ခန္ဓာဝံဧကံကြည်အောင်ထမ်းရမည်လူပညာကိုခန္ဓာတော့တော့တောင်းထမ်းနိုင်ရမယ်စွမ်းနိုင်ရင်ဒီများခန္ဓာလေထမ်းနိုင်အောင်ကြိုးစားပေးရမယ်ဒါလေးလိုက်ဆိုကြမယ်အတိပညာတိပညာယရဏယရဏလူရတော်ရတိလူရတော်ရတိကင်ကွာတိကင်ကွာယတနာယတနာရှိတာတော်မှရှုံးရသည်ရှိတာတော်မှရှုံးရသည်မရှုံးရအောင်မရှုံးရအောင်ပညာရောက်ပညာရောက်ထွန်းပြောင်းစီရမည်ထွန်းပြောင်းစီရမည်လူပညာဉာဏ်လူပညာဉာဏ်ခန္ဓာဝံခန္ဓာဝံဧကံကြည်အောင်ထမ်းရမည်
ခလေးနုနုလေးပေါ့ပါမမတိတိတဲ့တိတိမမနီရဲ့ရဲ့လို့ဝညာပိနေစနေလေတကနေကိလေသာတန်လျာယင်ကျော်ချက်ထကွယ်မြူတဲ့ကချက်လို့ပဲတန်လျာခီမယင်ကျော်ချက်ထကလေးလေးယင်ကျော်ချက်နေတော့ပါမမလုံးနဲ့တည်းတန်လျာကလည်းပါမမပြောတတ်တယ်လက်ွေချီရလည်းအကျိုးနဲ့တူတူပဲပါမကိုယ်သဘောနဲ့ကိုမလို့ရှာနေတယ်မစီရဲ့ဘာမမေအောင်ချိနိုင်တယ်နာပါလေဘာမနာလေအောင်နာမထောင်နိုင်တယ်တခါနေကိလေသာတန်တရားရင်ကျော်ချက်ထကွယ်တခါနေကိလေသာတန်တရားရင်ကျော်ချက်ထကွယ်ရင်ကျော်ချက်ထမတော်ရှင်ပါလေမေခင်ရှိပါရဲ့ကောင်းဆောင်ဖြစ်တဲ့တတိမြညာဆိုရယ်တတိယပညာဆိုတဲ့တရားကယဉ်ကျော်ရှင်ပေးပါပါတတိယမြတ်ပညာတန်တရားယဉ်ကျော်ရှင်မှာကိုဘာသာကြက်ကလေးခန္ဓာမတရားသဘောနဲ့မြည်ကြည့်ပေါ့ဥဒုက္ခခမညာဒီကလေးလေးခန္ဓာမှာခွဲလောင်းမလောက်ယူမလဲခမညာတဘောလုံးယူမယ်တဘောလုံးယူမယ်ဒုက္ခကလေးလေးတဘောလုံးမှာသူခွဲလောင်းယူမှာဟုတ်ကိလေသာခမညာဒီကလေးလေးခန္ဓာမှာခွဲလောင်းမလောက်ယူမှလည်းခမညာတခေါလုံးယူမှတခေါလုံးယူမှတတံတရားတော်ဟောသာလာကြရပလူတရေနကောင်းပဲညာကလေးလေးတခေါလုံးလည်းဝါစာဖို့လူတူကခွဲလောင်းယူနေကြပါလေ။သံတရားရင်ကျော်ရှင်းမဲ့ပညာဟောအာဟုတကြီးနဲ့မေ့ကြည့်ပါလေ။ဥပညာခမယဥပညာခမယဒီကလေးလေးရခန္ဓာမှာခွဲလာမလို့ယူနိုင်ပါမလဲခမယအဲပညာပြောရမယ်ဆိုရင်တော့ဝန်နေရပါခမယဟောကလေးရမှာပညာဝန်နေတဲ့အချိန်ပဲပညာဝန်နေနေတဲ့အချိန်အတိဘဝပါခဲ့တဲ့အတတ်ပညာလေးရလေပညာရှိဦးလူမခေါ်လို့ဆိုရတော့တဘောပဲဆိုင်တာဆိုတော့အကောင်တော့ပြတ်သွားကြပြီလေ။နောက်ဆုံးခန္ဓာချုပ်ထဲမှာခိုးနေတဲ့ချုပ်ကိုတရားတော်ရောက်ဟောနာတည်တဲ့များတော်ရောက်လူရဲ့တိုက်ခိုက်ဖြစ်စီပြတ်တာခန္ဓာတော့အကုန်ပါသွားပါပြီကော။အတိဘောကပညာဒီခန္ဓာအခုဒီဘဝခန္ဓာမှာလုံးဝခွဲရမယ်နိုင်တော့ပါဘူးပြီးတော့ဒီဘဝရလာမယ်ခန္ဓာဒီဘဝရလာမယ်ပညာသင်တို့ရှိတတ်လာမယ်ပညာသင်ပေးမဲ့မိဘတို့ဆရာသမားတို့ဆရာတွေရတော့အရှင်သင်ရှိနေပါတယ်ကလေးလေးရတုဒ္ဓခေါ်တဲ့တပညာသင်ရမှာမျက်စိနဲ့နားနှာခုကိုအခြေကအသုံးချပြီးတရားမှာဆိုတော့သူမှမျက်စိရလဲဘာမှအမှန်မြအောင်မကြည့်တတ်တယ်နားရလဲဘာမှအမှန်တဘောပေါက်နားလဲအောင်နားမထောင်တတ်တယ်ပါဇာခါလဲအာအေးလို့ပဲတော့မှမပြောတတ်တယ်ဘလို့မှတင်လို့မဖြစ်နိုင်သေးပါဘူးဒီဘဝတတ်လာမဲ့အတတ်ပညာလေးအသိပညာကြီးရလဲဒီအချိန်မှာဘလုံးမပေါ်တော်လို့မရနိုင်သေးတဲ့အတွက်တော်မယူနိုင်သေးပါဘူး။ဟာအတိတ်ကမြတ်ပညာခုအခါမရှိတော့ပါကွ။တိဘွားတက်ခဲ့တဲ့ပညာလည်းခုမရှိတော့ဘူး။တော်မယူနိုင်တော့ဘူး။ခုဘဝမြတ်ပညာခုအခါမရှိသေးပါကွ။ကလေးပြင်းနေစမှာဘလို့မတင်မခင်နေတဲ့အတွက်မရှိသေးပါဘူးခုဘဝမြတ်ပညာခုအခါမရှိသေးပါကွယ်အဲ့တော့မိမာရရတဲ့မေတ္တာကရုဏာကြီးမားစွာနဲ့
ကလေးလေးကိုဆောင်းချပေးကြတယ်ဗျာကိုကျိုးဆောင်အနေနဲ့ခံပြီးမဆောင်းချပေးကြပါအေးများတဲ့မေတ္တာကရုဏာအရေးကိုပြီးပြီးတော့ဆောင်းချပေးကြမေတ္တာကရုဏာအရေးကောင်းတော့ကလေးလေးတရားပန်းပြီးလာတဲ့အမောပြီးလာတဲ့မရှိသေးတဲ့တရားရစားမြောင်းကြည့်တယ်လားလေနာရီရစားစားနာရီအောင်နာထောင်တယ်လားလေပစ္စကားလေးတခွန်းသားနခွန်းသားစားစားပြောတယ်လားလေဒီတော့မိပါလေးရတတ်တယ်နာတတ်အောင်တည်တယ်နာတည်အောင်သင်ပေးကြတော့လားဗျမိပါကသင်ပေးပါနာပိဋ္ဌာစပွန်လာလေခွဲမိဘာတံပေလဲတော်နပဋ္ဌာသပွင့်လာရေဘုရားကလာချင်းငါရောဗျာဒုက္ခကိလေသာခရက်ချထူတို့ပစ္စရတာဗျာဒီကလေးလေးတသလုံးအကံဖြစ်စီအပင်ဖြစ်စီအာဖြစ်စီအနာဖြစ်စီအတူဖြစ်စီဆိုခါလဲချက်ထူပြီးပစ္စရတာမိဘာများရဲ့မေတ္တာကရုဏာနဲ့ဆွဲလူလိုက်တော့ကလေးလေးအပင်ဘွားကတော့အကံဘွားကတော့အာဘွားကတော့ဟနာဘွားကတော့အကျိုးဘွားကတော့တင်းတင်းနာနေတဲ့တေလို့ရလာပါရဲ့မိဘာကတင်ပေးပါနတ်ပိတ္တဆာပန္နာလေးကိုတော်မိပါလေ။ညတင်ရမယ်ရောက်တော့ဆရာလေးနဲ့တဲ့အားပါလေ။ဆရာလေးတတ်တဲ့နာမတောင်းတင်ပြရပါလေ။အတန်ကြီးရအောင်နောက်တော့တန်ကြီးတွေပါအောင်ဖွဲ့ဒီပါရရချောပါရကိုဒီပါဖြစ်သဒ္ဒရေရရရအများအပြင်အစာလို့ပြီးကြတဲ့အတတ်ပညာအရှင်လည်းရှိပါသေးတယ်။စာရတိထားတဲ့အတ္တပညာကိုအတ္တပညာရှင်မြင်ရအောင်ပါရဲ့အတ္တပညာစဉ်စားတွေ့ခေါ်မျောမြင်ဆိုတဲ့အတ္တပညာစဉ်စားနိုင်ချင်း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 တွေ့တွေ့ချက်ဆန်းစစ်ဝေဖန်ဆိုတဲ့အတ္တပညာသဘောပေါက်နားလည်နေဆိုတဲ့အတ္တပညာနောက်ပြန်ကိုဟာကိုဆရာလုံးနိုင်တဲ့ပညာကိုဟာကိုဆရာလုံးနိုင်တယ်ကိုဟာကိုအာမနာနဲ့ဆုံးမနိုင်တယ်ကိုဆုံးမတာကိုဟာကိုနားထောင်တယ်အဲ့တော့ကိုဟာကိုဆရာလုံးနိုင်တဲ့အတ္တပညာရှင်ရှင်ရောအတ္တပညာဓာမရှင်ညင်မရအောင်ပါလေဆရာစားတဲ့ပညာရှိရအကူညီနဲ့ယူရမှာလေမိမိကိုယ်ရောင်းလေ့ကျင့်ရမှာရတမာဝိတ္တုတတိယဝရိယလို့တမာရိယဉာဏ်လို့စားတဲ့တရားနဲ့ဆင်ကျင်လေ့ကျင့်ပေးမှာသဘောပေါက်နားလေတဲ့အတိပညာလေးတစားစားတိုးလာတော့တရားအတိဒီမှာတိုးလာရဲ့ဗျတရားအတိကဟောဒီပဋ္ဌာန်ကမှာဒါနတိလာပေါ့နာရနေတဲ့ကတိတွေအများကြီးပါတယ်ဟောဒီတမန်လောက်ကျမှာတိရသမားရဲ့ဘာသာရမယ်နဲ့တတိတိအများကြီးပါတယ်။ဟောဒီပစ္စည်းတွေမှာကဏ္ဍတိတဘာဝနာရမယ်နဲ့တတိတိအများကြီးပါတယ်။စသည်ဖြင့်တရားတို့တည်ရအတိဒီပါအရှင်ရှင်ရှင်ဆန်ရလာပါတယ်။ဆရာကတင်ပေးပါတတ်တဲ့တတ်လာရတဲ့ကွယ်စာတို့တတ်တာများပါတယ်။တရားဝတင်ပေးပါတိတ္တနာတိလာရရဲ့ကွယ်တရားဝတင်ပေးတာကြတော့မိဘကြတဲ့ဓမ္မတုဒ္ဒရှိတဲ့မိဘတွေရတဲ့တင်တဲ့လောက်တင်ပေးလို့ဓမ္မတိလေးလည်းနိဗ္ဗာန်ပါရတတ်ပါတယ်ဆရာကြီးရတဲ့ဓမ္မတုဒ္ဒအထက်လျောက်ရှိရင်လောကပညာတင်ပေးရနေပဲအချိန်လေးတွေညာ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 ယူပြီးတော့တဲ့ပြပြကြလို့နည်းနည်းပါပါရရပါတယ်အထူးအမြင်တော့ဓမ္မစာပေတဲ့နာနေတက်တယ်အခုလိုတရားနာတယ်တရားစာဖတ်တယ်
တရားကိုရည်နေစနေစနာထောင်နေစသည်ဖြင့်မျက်စိနဲ့နားနှာပေါက်ကအသီးတွေတို့အောင်လက်ချင်းပြီးတော့အချင်းယူပြီးတော့ကြိုးစားတယ်။ဟုတ်ပါဘူး။ဓမ္မအတိတွေရလာပါတယ်။မှန်ပါဘူး။အဲတော့တရားကသင်ပေးပါတည်တင်တာတည်လာရတဲ့ကိုယ်တည်းလိုက်ဆိုကြမယ်။ဘာသာစားအိမ်မှာဘာသာစားထဲလက်သေးပါဘူး
လူကိစ္စပြီးရင်သာတရားမှမပါသေးပါကွယ်တရားအတိမှမပါသေးပါဘယ်တရားထည့်တော်မှာလဲဗျာသာဝဏီရောပြီးလောင်တတ်ပါရဲ့ဗျာခန္ဓာကိစ္စရောလောက်တတ်ပါရဲ့ဗျာခန္ဓာဝတ္တဝယူမဲ့ဆွမ်းဆောင်ချက်တော့သူလုံးနိုင်သေးပါဘူးဗျာလူကိစ္စပြီးရင်သာတရားမှမပါသေးပါကွယ်တရားတိမြတ်ပညာခိုင်မာလာရှာလပါပြီးကွယ်တရားတိပညာရလာတော့ခိုင်မာတဲ့တရားစီပွားရှာရပါပြီခိုင်မာတဲ့တရားစီပွားလုပ်တတ်ပါလေမိသားစုကြီးပြည်ဒါနာလုပ်လို့ရမှန်တိပြီရှိဝဲတဲ့ထေဒါနာထဲလို့ရမှန်တိပြီစေရောက်တဲ့ထေဒါနာထဲလို့ရမှန်တိပြီပြည်ဒါနာဒါနာပါအောင်ဒီလိုရမှန်တိပိဆရာတိကြတော့တေလာတိမြတ်ပညာခိုင်မာလာယူတတ်ပါပြီခွဲခိုင်မာရဲ့ရှိပွားကိုရာယူတတ်ပါပြီလူကိစ္စအရာရာတရားပါအတွက်လောက်တတ်ပြီခွဲစာရာဘုဒ္ဓနိဗ္ဗာန်စာရယ်ဓမ္မချေဟံချေဘုဒ္ဓနိဗ္ဗာန်ချက်တယ်ထင်ချေဘုသူနဲ့တွေ့ချက်တယ်ခရီးထင်တာဘုသူနဲ့တွေ့ထင်တယ်ဈေးရောက်တာဘုသူနဲ့တွေ့ရောက်တယ်ရောင်းအောင်ဘုသူနဲ့တွေ့ထောက်တယ်လမ်းသွားတာဘုသူနဲ့တွေ့သွားတယ်တတိယမှာခရီးချင်းနဲ့ပညာလေးနဲ့တစ်ချက်ကိုနှစ်ချက်ပြန်လာရအောင်သူစွမ်းဆောင်တတ်တယ်လူကိစ္စအရာရာတရားပါတွေ့လို့တတ်ပြီကွယ်အာရအတ္တပညာလောက်ဆိုရင်လောကစည်းပွားလောက်တော့ရှားတတ်ပြီသာဝဏီဆိုင်ရာလောက်တော့ရှားတတ်ပြီခန္ဓာကိစ္စပြီးအောင်လောက်တော့လောက်တတ်ပြီပြီးဆုံးတဲ့ဓမ္မကိစ္စကျတော့ပထထတိဝါဘုထထပူဇာဓမ္မအတိပါရမဖြစ်မှာပါဒါလည်းလည်းလည်းဆိုကြမယ်တတိယမြတ်ပညာတတိယမြတ်ပညာစီပွားမှာရှာတတ်ပါပြီကွယ်စီပွားမှာရှာတတ်ပါပြီကွယ်ခိုင်မာတဲ့စီပွားမှာခိုင်မာတဲ့စီပွားမှာနိမန်ကမရှာတတ်သေးကွယ်နိမန်ကမရှာတတ်သေးကွယ်လူကိစ္စပြီးရင်သာလူကိစ္စပြီးရင်သာတရားမှာမပါသေးပါတရားတိမြတ်ပညာတရားတိမြတ်ပညာခိုင်မာလာထဲရပါပြီခွယ်ခိုင်မာလာထဲရပါပြီခွယ်လူကိစ္စအရာရာလူကိစ္စအရာရာတရားပါတွေ့လို့တတ်ပြီခွယ်တရားပါတွေ့လို့တတ်ပြီခွယ်တတိရဲ့မြတ်ပညာတတိရဲ့မြတ်ပညာစီဝါမှာရှာရပါပြီခွယ်စီဝါမှာစီပွားမှာခိုင်မာတဲ့စီပွားမှာမိမန်တော်မရှာတတ်သေးကွယ်မိမန်တော်မရှာတတ်သေးကွယ်လူကိစ္စပြီးရင်သာလူကိစ္စပြီးရင်သာတရားမှမပါသေးပါကွယ်တရားမှမပါသေးပါကွယ်တရားတိမြတ်ပညာတရားတိမြတ်ပညာခိုင်မာလာရှာရပါပြီကွယ်ခိုင်မာလာရှာရပါပြီကွယ်လူကိစ္စအရာရာလူကိစ္စပဲလောလောလုံးတလောင်းကြွချင်းပြီးတော့လာမှာလူပညာဉာဏ်ခန္ဓာဝံဧကံထရမေစိတောင်းထံပေးပါလေတဲ့ရုံလုံးမရသေးဘူးရဲ့ကိုပြေဘောလုံးမှာထည့်လို့တက်ကိုမတက်တာရောဘာမှတက်နိုင်တော့ပြရတယ်ဗျနာသွားတယ်ဗျတပါတတိယမြတ်ပညာသူများပါသူများမှာအုတ်ချုပ်တတ်ပြီးခွဲအတ္တပညာတတ်လို့ပဲရရင်သူများကိုအုတ်ချုပ်တတ်ပြီးသူများကိုဆရာလုပ်တတ်ပြီးသူများကိုသင်ပေးတတ်ပြီအတ္တိကကိုခန္ဓာနိမန္တမောက်တတ်သေးခွဲအတ္တိကဖြစ်တဲ့ကိုခန္ဓာမောက်ချုပ်တတ်သေးဘူး
ကတပ်ပညာလောင်းနေဆုံးတော့ကိုကနာကိုမောက်ချုပ်တတ်တယ်ဘုရားတတိယမြတ်ပညာသူညာမှာအုပ်ချုပ်တတ်ပြီးကွယ်အဓိကကိုခန္ဓာနိမလာမှာအုပ်တတ်တယ်ကွယ်အလုတ်တဲ့အလုတ်တဲ့ဘာအတွင်းမှာတယုံမကွယ်ကွယ်အတွင်းမှာစိတ်ထဲမှာတယုံမကွယ်သည်ဒါမလုပ်တဲ့ဘုရားလုပ်တဲ့ဆာလောကနားလေတဲ့စိတ်ထဲမှာသဘောမပေါက်သေးဘူးနားမလည်သေးဘူးမလုပ်တဲ့လုပ်တဲ့ဘာအတွင်းမှာတယုံမကွဲခွဲမလုပ်တဲ့ရဲ့ရဲ့ဒီဘာလုပ်တဲ့နာတွန်းဆုပ်သေးတယ်ခွဲမလုပ်တဲ့မှာဘုရားရဲ့ဒုညာတက်တတ်တယ်ဒုညာပစ္စည်းယူတယ်ကံကုန်နေကြတဲ့လိမ့်ပြောတဲ့အရက်တောက်တဲ့မွေးစာရင်မိဝဲတဲ့ပညာတော်တတ်တယ်တချို့ဟုတ်ရင်ဖွဲ့ရပြီးပါရဲ့တောက်နေတယ်ရှိရတယ်ဟုတ်ပါဘူးအတတ်တော်တတ်တယ်အတိပညာမရှိသေးတာအတိပညာရှိမှနိုင်နိုင်ကြွယ်ကြွယ်သဘောပေါက်နားလည်တဲ့အတိပညာရှိရောမှဘယ်လိုတင်နာရှောင်ပါလဲလုံးတဲ့အောင်ရေးရလောက်ပါလေ။ဒါရောမလုံးတဲ့လုံးတဲ့ပါအတွင်းမှာတယုံမကွဲကွဲမလုံးတဲ့ရေးရပါလုံးတဲ့ဓာတ်တွန်းဆုပ်သေးတယ်ကွယ်မလုံးတဲ့ကရေးရေးကြီးလုံးနေတယ်ဒါနာလောက်ပါပြောတွန်းဆုပ်လို့တိလာတွန်းဆုပ်လို့သမာဓိလုံးတွန်းဆုပ်လို့တရားလုံးတွေတွင်ဆုံးလို့တရားတည်မြတ်ပညာကိုယ်ခန္ဓာအုပ်ချုပ်တတ်ပြီးကိုယ်ဟောတရားတည်ပေါ်လာတော့ကိုယ့်ကိုယ်အုပ်ချုပ်တတ်ပါရဲ့ကိုယ့်ကိုယ်အုပ်ချုပ်တတ်ပြီးဆိုရင်ကိုယ်ခန္ဓာတာဝန်ကိုကိုယ်ပညာကတာဝန်ယူနိုင်ပြီဗျတရားတည်မြတ်ပညာကိုယ်ခန္ဓာအုပ်ချုပ်တတ်ပြီးကိုယ်မလုတ်တဲ့လုတ်တဲ့ပါအတွင်းမှာတယုတ်ကိုယ်ပြီးကိုယ်ဆာလူတိထားတော့ညာလူတိညာတော့ပေါ့နားလည်းသွားအကုတ္တတိကြောက်သွားတယ်အကုတ္တတိကြောက်တော့အကုတ္တမလို့ရတော့အကုတ္တကဘာခန္ဓာမလေးရနေနေလေးပြီးတာပါသူကကိုယ်ပြန်တော့ပြန်လာတဲ့အခါမှာတော့နေကောင်းမဖို့ညာကာလာကြာကြီးပမာဏလည်းအများကြီးကြီးကြီးတို့ကပြလာကြာနေကြညာကျင်နေမြတ်တဘွားအကုတ္တလောက်တော့တော့အကုတ္တကြောက်သွားတယ်အမကုတ္တရဲသွားတယ်ဒါနာဘာကိုပြကနည်းနည်းပဲရင်းနေဆက်ရတာသူကကိုပြလေပါကြအများကြီးပြန်ပြတော့လားလူတင်းတယ်လူတင်းတယ်ဟောတိလာတမရီပညာကိုပြကရင်းနေနည်းနည်းပဲဆက်ရတယ်ตัวกูญาติปีละปาลงปาลงมากูตัวสวยเยอะเลยเนี่ยเออเตียาติเป็นญาติมาแล้วกูอามากันตามอยู่แม้มากันได้ลงดีลงตัดไปเนี่ยเตียาติญาติญาติกูขันธ์อุจจตัดไปกว่ามันลงเต็มลงเต็มบาอะเต็มมาเตยกวยไปกว่าမလုတ်တဲ့ကြောက်သွားပါမလုတ်တဲ့အရင်ကြောက်သွားလို့ရတော့အခုတော့ကြောက်သွားရင်ပညာတတ်တော့တာဗျအရှင်းရင်ပညာတတ်တော့တယ်မလုတ်တဲ့ကြောက်သွားပါလုတ်တဲ့ကရဲရင်သွားတယ်ကွယ်အလူရဲသွားတယ်ဒီလက်သမားကြီးပညာရဲသွားပြီတရားကျင့်သုံးတဲ့လုပ်တဲ့ရဲရင်သွားတယ်ဒါအတိပညာရှိဖြစ်လာတယ်အတိပညာကတာဝန်ယူသွားတယ်မလုတ်တဲ့လုတ်တဲ့ပါအတွင်းမှာတယုတ်ကွဲပြီးကွဲမလုတ်တဲ့ကြောက်သွားပါလုတ်တဲ့ဓာရဲရင်သွားပြီးကွဲတခါအဲ့ဒီပညာတရားအတိပညာတို့လာတော့ဒုက္ခကတုံးပေးပါကျင့်တဲ့ဓာပိုရဲ့ဉာဏ်နဲ့ကွဲဒုက္ခကတုံးပေးတုံးပေးဆိုတာပညာပါလို့ပါပညာတတ်နေရဲ့အတိပညာတတ်နေပြီတည်နေပြီဆိုတဲ့ပုဂ္ဂိုလ်
तमा बेटे तटी वरी जातरी तुम्हारी पिंजारी नरसिंह जमियान ती पिंजारी टाटा जन चले रे पोको अरे पोको यो ती पिंजारी डाला ती पिंजारी डाला रो आप तो जाप द्वारे को तो डाँ को से मंजा द्वारे मड़ते हैं बार अटे माते यो कोई भी कोई मड़ते हैं चप्पा बार लगते हैं ना ये यंत्रा भी कोई तो कल तुम भी बार चिंते ना पूरे म्याने कोई बिना चला रे खाचा रो मैं बारुंग अपाला दारुंग कुटोखा बिखेरे टोखारे अरे टोखारे अपोमा बिना ओझा न्योंगा रे लुसुल्ला मुसुल सैन तें सोये लोगा सब पहुंचाएं मैं सैन पाने मुसुल सैन आने तें पेट लो तें तें द्वारो हाँ सैन लुटाया तुलुपाया माँ बस लो शाम तें चीरे तुलुपाया माँ लो अब सैन तें आने तो मुसुल सैन पाने द्वारे थोड़े बाद बिना डाने का पको ती बिना डाने का पको वाले टुका पाने द्वारे टुका अपोमा ओझा न्योंने ดูข้าดว่าดูเด็ดดูอาบีดาก่อนเนี่ยลูกแก่เนี่ยลูกแก่เงี้ยนี่สิ่งที่บ้ามันหกแก่อะไรอย่างเดี๋ยวจะดูอาบีดาดูนั่นเลยไปหรอเดี๋ยวกูปูไปหรอเนี่ยเอาเงินเจ้านายเนี่ยดูข้าอยากจะชี้นี่มาสวยหรอกนี่ตัวเล็กนี่หรอกกิเลสตาไปสู้บ้า चेंदे ना पोमियन ना ले कोई किलेदा पैसोला ने लोगों तो तमोहासा ले किलेदा सिटी में पैसोला रहो तीन डटा ले पको ऐला किलेदा ले चे किलेदा ले चे तो काम तू जो करना ते किलेदा रो माने आओ ती वही आलों ने मिया हुई किलेदा ले को बयांते बिल लो पो मुसुबो सेंटिन रोगे है किलेता अकुमा सारा मोहपू है ऐसा मशीन तंदिया वैसा डटे कूला के चला भी है तो ना चेंटी वरिया लोग ने पहला मरे है तिति चिची चासा माहा वरिया में शोषा माने न्यान्ना मां ये तटिया बाबू छिड़ाने रातो अन्याना पाए पिन्या डटा देखा जा रहा अतं छाबो निसने करे ले निमाना मांते ला रहा पोचुल ला रहा रे पिन्या को खांडा निमा दा डावें युवी कोए पिन्या को खांडा निमाना मां डावें युवारी शिरोंगा तोड़े मटे या अटूटे या नो डबा या अटूटा रा याने बातों से लाओ मेरी आँखों जाला बा निन्ने तो हम चौंय चाची अलाव डबाजी सेसे तारे रोस्तो बारे यानी योयो तारो यानी सिवे बिरो शने यारु चाला सोये नो तिपे जा भैया डिटेंजी चाप से लाओ लेंगे बाबा ने भैया लोगों आलम टावे शिवारे करी ठावीरो nyaca dia lo aduk ya asongong dia aduk dia yang caci ya na soe memang na aduk dia so kana bodo tamu ale ane ni bi solo mono wa ya kan dai me odia si lo ke tita la mano ati pe lai pa le chi pe ya lo de bi o ja soe ba ri pe ya e e le pyo la le so ana ani ni pyo la ho आतिया उसी तरह तभी वह जासूस वाली प्यार तेरे इन दो प्यार निजाती जरो क्यों यानी आटा कैरी टूटे ने लाइचा या वाहु जाजा टंगो मोटे पी हो गए काम कूटे पी यानी लड़े लो मम्मी नांदी लो तभी पी सलाम यानी जा चमिया ठीपोया शिमया ये ओम बोये शिमया तो कहने के लिए तामा
ခင်ဗျတော်တတိယသိနိုင်တဲ့ရှင်ဗျာတတိဘုရားတစ်ချက်မှမလွတ်ရအောင်မြင်းမြတ်တာခိုင်တာတတိခင်ရင်ခင်ဗျတော်ဝင်းမှုရှင်ဗျာဒုက္ခကခင်ဗျတော်နဲ့ပေါင်းပါဘူးစွာတဲ့ရှင်ဗျာခင်ဗျတော်တတိနေဖယ်ရှားတဲ့ဒုက္ခမစွာဘူးရှင်ဗျာညာအောင်မှတပည့်ခံပြီးတဲ့ကွာညာနေရှိလုံးလေးအာထုံလုံးလေးအာရှင်ဗျာပန်းတိုင်းတော်ရောက်ပါရှင်ဘုရားကျိုးစားအပိပိပြန်သွားရဲ့ရရရလဲပေါ်ရောက်သွားတော့တော့ဘုမမလည်းမတည်တော့ခြေလာတဲ့ရဟန်းဘုံကြီးဘုရားခြေတော့ကစားစားတော့တယ်ခြေတော့ကစားစားတော့ရဟန်းတော်တည်ရဲ့တော်တည်ရဲ့တော်တည်ရဲ့ဘယ်နည်းသင်္ကေတတော်တည်ရဲ့လို့ပါကောင်းမစားမစားပဲနဲ့ခြေထောက်ကစားစားတဲ့ကြောင့်တော်သေးရဲ့လို့စိတ်ထဲမှာဖြစ်နေတာပါ။မှန်ပါ။ကောင်းမစားစားရင်ဒီသာသနာငါမမီတော့ဘူးတရားမဖို့ခြေမရှိတော့သေရောမယ်။ခြေထောက်ကစားစားတော့ငါမတရားမဖို့ခြင်းရသေးလေ။တော်တော်လေးကြီးစစ်စစ်ပဲအောင်နဲ့ကြာကြွကြွဝါစားနေပြီ။ဒါနဲ့ဒုက္ခကြီးကြီးကြောင့်ဒုက္ခတည်တည်တည်ခံရမယ်ဆိုတော့အံဒီအဝစီရဲ့ကြောက်တော့ဒီစင်ရဲ့ဝတိခံပြီးတော့ကြာတော့အထောက်ပါတတိဘုတ်တစ်ချက်မှအလုံးမခံတဲ့အတွက်ကြောင့်ကိလေသာလည်းဝန်လို့မရပါဘူး။မှန်ပါကိလေသာနဲ့မပေါင်းတဲ့အတွက်ဒုက္ခလည်းအရောက်ကြီးမစွာပါဘူး။ဟေးချက်ကဲခံရတဲ့ဒုက္ခအဝိဇ္ဇေငြင်းနေရှင်ကြီးဘာမှမဟုတ်ဘူးရဲ့အတိအဖွဲ့လေးရဲ့ငြင်းပြီးတဲ့မှာဘာတရားမှမလုပ်မရဘူး။ကျန်တဲ့စက်ကမရရရရဘာလို့အထုံးရမဖြစ်ပဲနေရမလဲဒုက္ခနဲ့တွန်းအားပေးတော့ဝိပဿနာများများတွန်းအားအထုံးတယ်ဗျာမြန်အောင်လုပ်တယ်ဗျာကိလေသာလုံးဝဝင်မမရမလဲမြင့်မြင့်ကြီးမြင့်ထားလိုက်တယ်ဗျာဒါကျန်ပါစက်ထဲမှာဝိပဿနာညာနေရင်မနေပါဘူးလေပါတော့ရှောင်ရကြမစက်တဲ့ရန်တာဖြစ်သွားတယ်ဗျာမှန်ပါဗျာလူပညာညာခန္ဓာဝံဧကံထံရမယ်သူထမ်းသွားရည်ရကြက်ကခန္ဓာခန္ဓာဝံတို့ကြီးကိုပညာနဲ့ဝင်ကူထမ်းလိုက်တာဗျာတစ်ချိန်မှလည်းမဟုတ်ရတစ်ချိန်မှလည်းမညစ်တော့ရသမารီတို့ဝိပဿနာပညာတော်အနာယူသွားလိုက်တာယဟန္တာတော်ဖြစ်သွားလိုက်သေးတယ်ဗျာစောင့်အားရရတဲ့သောအားရမယူနိုင်တာအဲ့ဒါမျိုးပဲပြီးကုလူပညာညာခန္ဓာဝံဧကံထာယမေထမ်းပါလိုက်တာယဟန္တာတော်ဖြစ်သွားသေးတာဒါလည်းလည်းလိုက်ဆိုကြမယ်တတိယမြတ်ပညာတတိယမြတ်ပညာသူများမှာပုတ်ချုပ်တတ်ပြီကွယ်သူများမှာပုတ်ချုပ်တတ်ပြီကွယ်အခိကကုခန္ဓာအခိကကုခန္ဓာမိမလာမောတတ်တဲ့ကွယ်မိမလာမောတတ်တဲ့ကွယ်မလုတ်တယ်လုတ်တယ်ပါလုတ်ပြီလုတ်ပြီပါအတုမတယုံမကွယ်ကွယ်မိမတယုံမကွယ်ကွယ်မလုတ်တယ်ရင်ဒီပါဒီလေးသာပြေဆိုပါကျင့်တဲ့တာပုံမြင်သွားတယ်ခွဲ
ရဲ့မြတ်ပညာတတိယမြတ်ပညာသူများမှာအုပ်ချုပ်တတ်ပြီကွယ်သူများမှာအုပ်ချုပ်တတ်ပြီကွယ်အဓိကကိုခန္ဓာအဓိကကိုခန္ဓာဒီမှာလာမှာအုပ်တတ်သေးကွယ်ဒီမှာလာမှာအုပ်တတ်သေးကွယ်မလုံတဲ့လုံတဲ့ပါမလုံတဲ့လုံတဲ့ပါအပြင်မှာတယုံမှာကွယ်ကွယ်စေတိတ်ချက်အားဆရာတော်ဘုရားကြီးအလိုရှိသောချိန်လိုရှိသောအရာကိုအလိုရှိသလိုအသုံးပြုနိုင်ရန်ဆက်ကပ်ပေးပါရန်ရိုသေစွာဖိတ်ကြားပါသည်ခင်ဗျာ
Dhaudana Dheri, Dhaudisna, Dhaudana Dheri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 , Saka Bheva, Pita Bhattamya. Yeah.
Yeah.